ပြန်ကြိုင်းနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနမန်လေးတိုင်းဒေသကြီးပြည်ဦးနယ်ခရိုင်လူထုခြေပြုကုဟိုဌာန Community Center ခန်းမတွင်ယနေ့နံနက်10:00က85နှစ်မြောက်အာဇာနည်နေ့အထိမ်းအမှတ်အကျိုးဟောပြောခွင့်နှင့်စာဖတ်စွမ်းရည်ပြိုင်ပွဲများကိုကျင်းပပြုလုပ်ခဲ့ကြောင်းသိရပါသည်အဆိုပါဟောပြောပွဲနှင့်စာဖတ်စွမ်းရည်ပြိုင်ပွဲတွင်ပြည်ဦးလွင်ခရိုင်ပြန်ကြိုင်းနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနလက်ထောက်ညွှန်ကြားရေးမှူးတော်ငှုချိုချိုကျော်ကအာဇာနည်နေ့ဖြစ်ပေါ်လာပုံအာဇာနည်ကောင်းဆောင်များအကြောင်းနှင့်အာဇာနည်နေ့နှင့်ပတ်သက်တဲ့ကျောင်းသားကျောင်းသူများအသိပညာဗဟုသုတရရှိစေရန်စာဖတ်စွမ်းရည်တိုးတက်ကဉာဏ်ရည်ဉာဏ်သွေးထက်မြတ်စေရန်ရည်ရွယ်၍ယခုကဲ့သို့ဟောပြောပွဲကျင်းပခြင်းဖြစ်ကြောင်းရှင်းလင်းပြောကြားခဲ့ပါသည်ထို့နောက်စာဖတ်စွမ်းရည်ပြိုင်ပွဲကိုဆက်လက်ကျင်းပခဲ့ရာကျောင်းသားကျောင်းသူ25ဦးကပါဝင်ရှင်ပြိုင်ခဲ့ကြပြီးထူးခြားသူများခရိုင်နှထောင်ညွှန်ကြားရေးမှူးကစုများပေးအပ်ချီးမြှင့်ခဲ့ကြောင်းသိရပါသည်ပြန်ကြိုင်းနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနသည်ပြည်သူများစာအုပ်စာပေချဲ့မြတ်နိုးတက်စေရန်အသိပညာဗဟုသုတတိုးတက်လာစေရန်နှင့်ကျောင်းသားကျောင်းသူများဉာဏ်ရည်ဉာဏ်သွေးတိုးတက်မြင့်မားလာစေရန်ရည်ရွယ်၍ပြပွဲပြိုင်ပွဲများဟောပြောပွဲများစာဖတ်စွမ်းရည်ပြိုင်ပွဲများနှင့်စာဖတ်ဝိုင်းများကျင်းပပြုလုပ်လျက်ရှိကြောင်းသိရပါသည်ဒီတည်င်းကိုပြည်ဦးဝင်ခိုင်ပြန်ဆက်မှပေးပို့တာဖြစ်ပါသည်